အကောင်းဆုံးမိုက်ခရိုမော့လို့ပြောလိုက်ရင်ကျွန်တော် online craft လို့ PC မော့လို့ပြည့်ပြည့်ပြောပါဗျ။ဒါပေမဲ့ app မော့တော်တော်များများကျွန်တော် java မှာရတယ်ဗျ။အဲဆိုကျွန်တော် background မော့တွေကမကောင်းတော့ဘူးလား။အဲလိုလည်းမဟုတ်သေးဘူးဗျ။ကျွန်တော်တို့ account creator တယောက်အနေနဲ့အမှန်တိုင်းပြောရင်တော့ကျွန်တော် java တော့ပို့ပြီး feature တွေအများကြီးထည့်ရပါတော့။ဒါပေမဲ့ကျွန်တော် background ကလည်းသူကောင်းရင်လည်းမကောင်းနဲ့ဗျ။ကျွန်တော်ကတော့ဘာလို့ background ကိုပို့ကြိုက်ပြီး background မှာပဲ add လုပ်လဲဆိုတော့ပထမတစ်ချက်ကကျွန်တော် background ကဖုန်း computer ဆော့ရရဆိုတော့ computer မရှိတဲ့ငယ်ချင်းတွေလည်းချိန်ဆော့ရရဗျ။ပြီးတော့ကျွန်တော် microsoft ဆော့ရရကျွန်တော်ဖုန်းမှာလည်းဆော့လာပြီးတော့ကျွန်တော် view ရဲမှာ computer မရှိတဲ့သူရဲ့ခံစားချက်ကိုကျွန်တော်နားလည်လို့ကျွန်တော် add on လေးလုပ်ရင်ကျွန်တော် background အတွက်ပဲဦးစားပေးလို့တယ်ဗျ။ကျွန်တော် java မှာဘာလို့ add on လုပ်လို့လဲဆိုရင်တော့တစ်ချက်ကကျွန်တော် java မှာကုန်ရေးဖို့အတွက်ညံမိလို့ပါကျွန်တော် what the fuck da buy လေကြီးဟို java mode ရပို့ကောင်းလား background mode ရပို့ကောင်းလားကြည့်ဖို့ကျွန်တော်အရင်ဆုံး declare လေးပြချင်ပါတယ်ဟုတ်ပါရဲ့အဲ့ဒါကျွန်တော် Barrock mod တခုပါအဲ့ဒီ mod ကတော့ကျွန်တော်ပတ်စပ်ပြီးဝယ်ရတယ်ဗျကျွန်တော်ရဲ့ point ကကျွန်တော် Barrock မှာကျွန်တော် animation minimizer နဲ့ mic တဲ့ mod တွေလည်းရှိတယ်ကျွန်တော် Java လည်း mic တဲ့ mod တွေရှိရဗျအဲ့မဲ့ကျွန်တော်နောက်ဆုံးမှာတော့ကျွန်တော် online ပြောရမယ်ဆိုရင်တော့ Java mod ရပို့ကောင်းတယ်ဗျဘာလို့ဆိုတော့ကျွန်တော် Barrock က community ကလူရဲနဲ့နောက်ပြီးတော့အဲ့လိုရင် serious ဆိုတဲ့သူတွေနေတယ်ဒီမှာဒါပေမဲ့ Java community ကပိုကြီးရဗျနောက်ပြီးကျွန်တော် Barrock မှာတုံးထားတဲ့ programming language နဲ့ Java programming language နဲ့မတူဗျအဲ့ကြောင့်အဲ့ programming language ရဲ့ limitation တွေရှိရဗျကျွန်တော် Barrock ကပြတ်ပတ်တုံးထားတယ်။ Java ကတော့ Java programming language ကိုတုံးထားရပေါ့။အဲ့မဲ့အဲ့လိုပြောလို့လဲ Minecraft Barrock မှာကျွန်တော်လုပ်တဲ့ add-on တွေက Java တော့မကောင်းဘူးလို့ပြောနိုင်ရပြ။ဘာလို့ဆိုတော့ကျွန်တော် Barrock မှာလည်းကျွန်တော်ပြောပြမလုပ်တဲ့သူရှိရဲ့ Java ထက်ပိုကောင်းတဲ့ add-on တွေလုပ်လို့ရရပြ။ဒါပေမဲ့အခုတိုင်ထီတော့ကျွန်တော်ကတော့ Java ဟာရပို့ပြီးတော့ knowledge set မှာရောက်နေရနေပဲ။ဒါပေမဲ့ကျွန်တော် Barrock ကမိလာနိုင်ရပြ။အဲ့ဒါကြောင့်ကျွန်တော်ဒီဗီဒီယိုကြည့်နေတဲ့သူတွေမှာကျွန်တော်အဲ့လိုကျွန်တော်လို add-on တွေလုပ်ချင်တဲ့သူရှိရင်ကျွန်တော်ကိုလာမေးလို့ရပါတယ်ကျွန်တော်စီစာလေးဖြည့်ပေးရမယ်ကျွန်တော်ပြီးတော့ကျွန်တော် Discord server ထဲမှာလည်းကျွန်တော် add-on လာလုပ်နေတဲ့သူတွေတူရတော့ model လို့တာပေါ့နော်ကျွန်တော်ထောက်လိုက်ကြီး model ကိုတော်လိုက်လို့ကြည့်ရဗျပါပါရဗျအဲ့တော့ bro your backpack ပို့ကောင်းတယ်ထင်တယ်ဗျကျွန်တော် java ပို့ကောင်းတယ်ထင်တာ barrock ပို့ကောင်းတယ်ထင်တာကျွန်တော်ကောင်းမှာပြောတတ်အောင်ဗျကျွန်တော် barrock နောက်ထပ် add on နဲ့ဆက်လုပ်နေပါတယ်ဗျကျွန်တော် memory computer boss add on လို့ကျွန်တော်ထည့်ရင်ပြီးတော့ကျွန်တော် topology add on လို့ပေါ့ကျွန်တော်လုပ်ချင်တာအများကြီးပါတယ်ဗျကျွန်တော် viewer တွေကလည်းကျွန်တော်အကြံပေးချင်တဲ့သူတွေရှိရယ်ဘယ်လို add on လုပ်ရမလဲဆိုတော့ add on တွေရှိရယ်ကျွန်တော်ပြောတတ်ပါအောင်ဗျကျွန်တော် idea ရန်လို့ပါတယ်အဲ့တော့ကြည့်ပြကြည့်တူပါတယ်ကျွန်တော်နောက်ပြပါပြတင်မယ်နော် bye bye Thank you.